သူတို့ခေါင်းစဉ်တက်တာကလွဲနေတယ်။တကယ်ကလောက်ရမှာဒီအမုန်းတရားဖြန့်ပြူတာကိုတားဆီးအောင်ခုနရတ်တန့်အောင်အရေးယူတဲ့ဟာမျိုးသူကလောက်ရမှာ။လောက်ရမှာဆိုတဲ့အခါကျတော့အမုန်းတရားဖြန့်ပြူနေတဲ့ဟာက Facebook ကိုသုံးနေဆိုတာကသူက Medium တစ်ခုပဲရှိသေးတယ်။ကြံတဲ့နီးနာအကုန်လုံးနဲ့သူတို့ဒီမှာလောက်တာရှိတယ်။ Website နဲ့လောက်တာတွေရှိတယ်။တရားပွဲတွေဟောပြီးတော့လောက်တာရှိတယ်။ V9 နေနဲ့လောက်တာရှိတယ်။ပုံနှိပ်ပြီးတော့မှစက်ကူတွေနဲ့ဖြန့်တာရှိတယ်။နောက်ပြီးတော့မှအတန်သွင်းထားတဲ့တိတ်ခွေတွေ၊ရုပ်တံဗီဒီယိုတွေနဲ့ဓာတ်ပြားတွေနဲ့ဖြန့်နေတာရှိတယ်။အားလုံးအကျုံးဝင်တယ်။Facebook တခုတည်းနဲ့ဘာမှမဟုတ်ဘူး Facebook ကိုအဲ့လိုမျိုးလုပ်တယ်ဆိုတဲ့ဟာကဟိုမော်တော်ကားမှာပုံထောင်ပြီးတော့ဖောက်ခွဲလို့လူတွေအားလုံးကိုမော်တော်ကားမသုံးရနဲ့ဆိုတဲ့သွားပြီးတော့အမိသာထုတ်တယ်လို့အထိပ္ပယ်မျိုးဖြစ်နေတယ်အထိပ္ပယ်မရှိဘူးဒါဟုတ်တယ်အပြင်ပါပါလေသူကအခုက online ရော offline ရောသူကစနေကြာသုံးနေတာဟုတ်တယ်ခုနကပြောလို့ပေါ့နော်ဒီ video ကျွန်တော်လည်းခဏခဏပြောပါတယ် online တက online တကယ်တမ်းဆိုရင် online 30ဆိုတာဘယ်လောက်မှရှိတာမဟုတ်ဘူးဒါပေမဲ့လည်းဒီ online ကဟာတွေကသူကအပြင်ထိပါရောက်တာဟုတ် YouTube ကဟာတွေ download ချတယ်ခုနကအခုပြောလို့ CD တွေခုတ်တယ်ဖြတ်တယ်ဟုတ်တယ်နောက်ခုနကပုံတွေ vinyl တွေထုတ်တယ်နောက်ပြီးတော့အထူးသဖြင့်တော့ဒီဟိုဘက်အစိုးရ Islamic တိုင်းပြည်ကဖြစ်ပြနေတဲ့ကိစ္စတွေကိုเนาะဓာတ်ပုံတွေထုတ်ပြင်တွေထုတ်အဲ့ဒါတွေကိုမှတကယ်ကိုတရားဝင်ကိုလုပ်နေတာဒီချိတ်ပြပြီးတော့အဲ့တက်ဖြတ်ထားတဲ့ပုံတွေဒီနိုင်ငံမှာဖြစ်တာလည်းမဟုတ်ဘူးအဲ့ဒါတွေကိုချိတ်ပြပြီးတော့ဒီအစ္စလာမ်တွေကတော့ဒီလိုပါဒီလိုပါဆိုပြီးတော့အမုန်းတရားဒီအထူးသဖြင့်ဒီ remote area တွေမှာပေါ့เนาะဒီဟိုလူဒီဟိုမြို့ကြီးပြကြီးတွေမှာမဟုတ်ပဲねရွာတွေနယ်တွေမှာအဲ့လိုမျိုးတွေသွားလုပ်တာဟုတ်တယ်အဲ့ဒါအပါလဲဆိုတော့ဟိုအချိန်မရွေးပြထဟိုမင်းလေးလေးနဲ့နဲ့မဟုတ်တော့တယ်ထတော့တဲ့ပုံစံမျိုးဖြစ်အောင်တတိုင်းပြည်လုံးကတော့လိုက်လုပ်တာအစောကြီးတွေကဟုတ်ကဲ့နောက်ပြီးတော့တချို့ကိစ္စတွေမှာဟိုပေါ့အထူးသဖြင့်ဒီအစ္စလမ်ဆိုင်မှာဈေးမဝယ်ရဘူးဘာညာဆိုပြီးတော့လှုံ့ဆော်နေရတယ်လည်းရှိတယ်ဒါမျိုးတွေဆိုရင်ကျွန်တော်ကတော့မကြိုက်ဘူးဗျဘာသူတို့ကတော့ပြောတာပေါ့နော်ဒါဟာသူများဘာသာကိုထိခိုက်တာလည်းမဟုတ်ဘူးတတ်ဖြတ်ခိုင်းတာလည်းမဟုတ်ဘူးငါတို့ကသူတို့ရှိမှာဈေးမဝယ်ဘူးပဲဖြတ်ခိုင်းတယ်ဆိုတဲ့သဘောမျိုးဒါမှမဟုတ်အဲ့ဒါကလေစစ်ပွဲတိုင်းအစဟာရန်ကစီးချခြင်းပဲတဘောကဒါဟာရန်ကစီးချရတာပဲသူတို့ကသူတို့ဘာသူတို့နေငါတို့ကငါတို့ဘာနေဒါဟာစစ်ပွဲတိုင်းအစပဲအဲ့လိုမျိုးလေးတွေစဆပြီးတော့အကုန်လိုက်ပြိုးထားတာတနိုင်ငံလုံးဟုတ်ကဲ့တနိုင်ငံလုံးကဓာတ်စီလိုက်ဖြန်းထားတာပေါ့ဗျာအချိန်မျိုးနည်းနည်းလေးစပတ်လေးနည်းနည်းလေးဟိုမီးစာလေးဖြစ်ပြီးဆိုတာနဲ့ဝုန်းနဲ့ထောက်တာပဲအဲ့အချိန်လေးဖြစ်နေပြီနိုင်ငံကနည်းနည်းလေးတော့စိုးရင်စရာရှိဟုတ်ကဲ့ဟိုနောက်တစ်ဖက်ကတချို့စဉ်းစားကြရတာပေါ့နော်အခုကျွန်တော်တို့ဒီတစ်ဖက်ကလည်းဒီဟို LND ရနေပြီးတော့436ကျွန်တော်တို့ဒီ Facebook ပြည်ရင်းနဲ့ပတ်သက်ပြီးလှုပ်ဆောင်မှုတွေအများကြီးလုပ်နေတယ်ပေါ့နော်စီယုံကြီးတွေလုပ်နေအောင်မင်တာလည်းတွေ့ရပါတချို့တွေကြည့်ပြအဲ့တော့ခုလို့လောက်တာကဒီ436 Facebook ပြင်ရှင်ရနေတဲ့ချိန်မှာဒါကဝန်ကနေထပ်ဖြစ်လာတာတခြားရည်ရွယ်ချက်တခုခုများရှိနေလို့များထင်တယ်နိုင်ငံရေးရည်ရွယ်ချက်တွေနောက်ပဲမှာရှိနေဆိုတော့ကျွန်တော်တို့ကမြင်တာဟိုခံမှန်းလို့ရတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တချို့ကိစ္စတွေမှာရှေ့မှာဒီ Islamic မုန်တီးရေးဘာညာပြောရင်မှာတပြည့်နောက်ဆုံးအဆုံးသတ်တဲ့အခါကျတော့သူကနိုင်ငံရေးရနော်ဒီပါတီကိုမဲမပေးပါနဲ့ဆိုတာမျိုးတွေဟုတ်အဲ့လိုမျိုးတွေပါကျွန်တော်တို့ကပါလာတယ်တွေ့ရတယ်နော်တချို့ဟောပြောပွဲတွေမှာလည်းအဲ့လိုအဆင့်တွေပါလာတယ်ဟုတ်ကဲ့တချို့ကျုပ်ပြောတဲ့အထဲမှာဆိုရင်ဒီဒေါန်ဆန်းစုကြည်ကိုဟိုမုံတီးဖို့ကိစ္စတွေပါသွားထည့်ပြောတယ်အဲ့ဒီကိုမဲပေးကိစ္စတွေပြောတယ်အဲ့တော့နိုင်ငံရေးရည်ရွယ်ချက်တွေပါနေတယ်နောက်ပြီးတော့ခုန436ပေါ့နော်ဟုတ်ကဲ့အဲ့တော့အခုကလည်း436အချိန်ကောင်းလာတဲ့အခါမှာဒီလိုကိစ္စဖန်တီးရတယ်ပေါ့ဒါကလည်းဖြစ်နိုင်ခြင်းအများကြီးရှိတယ်ဘာလို့ဒီကိစ္စကလေကျွန်တော်အများပြောရဒီကောင်အိုးမတ်သက်ကြီးဒီအစ္စလမ်နဲ့ဒီဗုဒ္ဓဘာသာနဲ့ conflict ပေါ့နော်ကျွန်တော်အလွယ်ပြောမှာကျွန်တော်ကလားပေါ်မှာအထီးကြုံပေါ့နော်အဲ့ဒီအထီးကြုံဆိုတာအခုမှစဖြစ်တာမဟုတ်ဘူးနော်ခဲဆက်ဆက်ကျွန်တော်တို့အစိုးရတိုင်းအစိုးရတိုင်းကပြည်သူလူထုရဲ့အာရုံလွှဲကျင်နေဆိုရင်အဲ့ဒီကိုသုံးအောင်သုံးခဲ့တယ်ဟုတ်ကဲ့တော့အင်္ဂလိပ်ဆိုရလဲတုံးခဲ့တာတော့ကျွန်တော်တို့ဒီဥနေဝင်ဆိုရလဲတုံးခဲ့တာပဲနားအဖာလဲတုံးခဲ့တာပဲအဲ့တော့ဒါတွေကအိုးမတ်သက်ကြီးဒါပေမဲ့ခတ်တာကျွန်တော်တို့ကဘယ်တော့ပဲအိုးမတ်သက်တုံးတော့ဟုတ်ဒီဟာလည်းအရန်ကို sensitive ဖြစ်လွယ်တဲ့ကိစ္စဖြစ်တဲ့အခါကျတော့ဘယ်အချိန်ထပြီးတော့မှွေမှွေဒီမိကတောက်နေဆိုတဲ့ပုံစံမျိုးဖြစ်နေတာဟုတ်တယ်အဲ့ဒါကျွန်တော်ခုနကဟာဆိုရင်ဒီအရေးယူတဲ့အပိုင်းကနေကျွန်တော်ဟိုပြောချင်တယ်ဒါကတော့ဟိုရည်ရွယ်ချက်ကိုပြောတာပေါ့ဟုတ်ကဲ့အဲ့တော့အရေးယူတဲ့အပိုင်းကိုကြည့်လိုက်ရင်ခုနကတော့ကျွန်တော်တို့ပြောတာနှစ်ပိုင်းပေါ့အမုန်းတရားနဲ့ပတ်သက်လို့ဆိုရင်ဒါပို့ပြီးတော့အခြေခံကြရတယ်ဒီအခြေခံနဲ့ပတ်သက်လို့ပြီးခဲ့တဲ့2013ခုနှစ်ဂျွန်လ2ရက်နေ့မှာသမ္မတဦးသိန်းစိန်မိခွန်းပြောတယ်အဲ့ဒါမျိုးသူကအလားတူနှစ်ချိန်သူပြောတယ်အဲ့မှာသူကဘာပြောလဲဆိုတော့ဒီအမုန်းတရားတွေနဲ့ကြောက်မလို့ပေါ့နော်တိုင်းပြည်ကဒီလိုပြဿနာကြီးတွေဖြစ်တယ်မိပွားကြီးတွေဖြစ်တယ်ကြောက်မလို့ဒါကိုထိထိရရောက်ကာကွယ်အရေးယူရမယ်ဆိုတော့မှသူအဲ့လိုပြောခဲ့တယ်ဒါပေမဲ့အခုဒီမန္တလေးမှာပြဿနာဖြစ်နေတဲ့အချိန်ဒီဇူလိုင်လ3ရက်နေ့မှာမိခွန်းပြောတယ်အဲ့ဒီကြောင်းပါတယ်ဒါပေမဲ့လေသန်းလုံးဝပြောင်းသွားတယ်အဲ့မှာသူဘာပြောလာတယ်လဲဆိုတဲ့ခါကျတော့ဒီလိုအမုန်းတရားဖြစ်နေတာမကောင်းပါဘူးနိုင်ငံသားချင်းချင်းဟိုဟာဖြစ်တယ်ဒီလိုဖြစ်တယ်သူပြောပြီးတော့မှအဲ့တော့နိုင်ငံသားအားလုံးကဝိုင်းဝန်းဆန့်ကျင်ကြရမယ်ဆိုပြီးတော့မှဒါကိုသူပြောသွားတယ်ဆိုလိုတာကသူတို့အရေးယူကင်တွယ်မယ်ဆိုတဲ့စကားမဟုတ်တော့တစ်နှစ်ပြန်မှကွာသွားတယ်ဒါကြောင့်မို့လို့ဒီတစ်နှစ်ကျော်အတွင်းမှာစပြီးတော့ဖြစ်လာစဉ်ကတည်းကဒီအမုန်းတရားတွေကတရက်တစ်နှစ်မှယော့သွားတယ်ဆိုတာမရှိဘူးပြီးတော့မှနောက်အရေးယူကင်တွယ်မှုအရေးယူကင်တွယ်မှုကလည်းဒီတိုင်းပဲအရေးယူတဲ့အပိုင်းကိုအဓိကတာဝန်ယူရတာပြည်ထောင်ဝင်ဌာနဆိုတဲ့ခါကျတော့သူတို့ကင်တွယ်မှုပိုင်းမှာလည်းကျွန်တော်တို့အားလုံးကမြင်နေရတယ်အဲ့တော့နောက်ဆုံးဂုံဂုံဆိုရင်ဒါနောက်ဆုံးအခြေအနေပေါ့အခုဆိုပူချုံမမအောင်ရခိုင်မှာရခိုင်ဝန်ကြီးချုပ်အနေနဲ့တာဝန်ယူလိုက်တယ်တာဝန်ယူပြီးသိမ့်မကြဘူးသူဘာပြောလဲဆိုတော့
အဲ့ဒီဟိုတန်တွဲပြိပခမှာဖမ်းနာတာ10ယောက်ရှိတယ်စစ်တွေအဓိကယုံမှာဖမ်းနာတာ NGO တွေဘာတွေဖြက်စီးလို့ပေါ့10ယောက်ရှိတယ်ဒါတွေကိုပြန်စစ်မယ်ပြန်စစ်ပြီးတော့အပြစ်မရှိရင်လွှတ်ပေးမယ်ဆိုကြတဲ့သူကဂတိပေးတယ်ဒီလေးသားတွေကိုကြိလိုက်တဲ့အခါကျလို့ရှိရင်အကြမ်းဖက်သမားတွေဟာအစွန်းရောက်တရားဘယ်တော့မှသူတို့တွေကကြောက်လန့်သွားမှာမဟုတ်ဘူးအဲ့တော့ဆက်ပြီးတော့ဖြစ်မှာပါလေအရင်ယူတဲ့ပိုင်းဟုတ်ကဲ့ဟုတ်ကဲ့အခုကဒီမန္တလေးမှာအခုဖြစ်နေတာဟိုကဖြူထွတ်တာရဲကြတာနဲ့တချို့လက်လွတ်လက်စားသမားတွေလည်းတော်တော်အခက်အခဲဖြစ်တယ်လေဟိုမထွက်ရအောင်ဆိုတော့အဲ့တော့အခုဖြစ်နေတဲ့ချိန်ကြီးကဟိုထပ်ပြီးတော့ရှည်သွားနိုင်လားစတဲ့သဘောမျိုးတွေ့ရလားဟိုကတော့အကိုပြောလို့ပေါ့နော်ဒီသစိုးရအထိရောက်တဲ့ကံတုံးဘာမှမလုပ်ဘူးဆိုတော့ဆက်ဖြစ်နေမှာပါနော်ဒီမှာလည်းမန္တလေးမှာလည်းဒီဆက်ဖြစ်နိုင်အောင်ဆိုတော့တခြားနယ်တွေလည်းကူးလာနိုင်တယ်ဟုတ်တယ်ဘာတို့တစ်ဖက်ကအစိုးရကကြတော့ဟိုဟာဟိုအရေးဘူးဆောင်ရွက်ဖို့နှင်းနေမှာတစ်ဖက်ကတော့နှင်းနေတာမဟုတ်ဘူးတို့ကတောက်လျှောက်ဆက်တိုးနေတော့တိုးနေတာကကိုရီးယားဘာမှကာဝယ်မှုမလုပ်နိုင်ဘူးဆိုရင်တော့ဆက်ဖြစ်နေမှာနောက်တစ်ခုကအရန်စိုးရိမ်စရာကောင်းတယ်ဆိုတာပြည်သူလူထုအတေပေါ့နော်ဟုတ်ကဲ့ဘယ်လိုလဲဆိုတော့တယောက်နဲ့တယောက်ဟိုတယောက်နဲ့တယောက်တန်တရာနေနေဗျာစိုးရိမ်မှုနေနေနေရတာဘယ်လိုမှအဆင်မပြေဘူးအဲ့ဒီအချိန်အဲ့လိုမျိုးကြီးဖြစ်နေတဲ့ဟာလည်းကြားလာရင်မကောင်းဘူးပြည်သူတွေရဲ့ဒီစိတ်တွေပါထိခိုက်လာစိတ်တွေထိခိုက်လာပြီးတော့တနင်္ဂနွေလုံးအတိုင်းတောင်လည်းချော်မာကြီးရလာနိုင်တယ်စိတ်တက်ကူပြရတယ်အခုတော့မှအဲ့ဒါကျွန်တော်ထင်တယ်တော်တော်များများမှရှိနေတယ်ဟုတ်တယ်ကျွန်တော်တို့ over island အတိုင်းဝိုင်းမှာကျွန်တော်တို့ဗုဒ္ဓဘာသာအတိုင်းမှာအားလုံးရဲ့ရှင်ထဲမှာစိတ်တန်ရာတခုကရှိနေပြီဘာလို့ဆိုဒီတော်တော်လေးကိုဖြစ်ခဲ့တာပါအရင်တော့ကလာမှာထီရောနေအဲ့လောက်မဆိုးဘူးပေါ့အခုတော်တော်လေးကိုစိုးစိုးဝါးနေဖြစ်လာတယ်တော့ဒါလူမှုကွန်ရက်တွေပါလေဒါတွေရောက်လဲပါကောင်းပါအောင်အဲ့လိုဖြစ်လာတဲ့အခါမှာအားလုံးရဲ့ရှင်ထဲမှာ trauma တွေဖြစ်နေတယ်ဟုတ်ကျွန်တော်တို့ကအဲ့ trauma တွေကိုကိုယ်ကိုရေးကိုကျွန်တော်တို့ကမလုံနိုင်တယ်အခုချိန်မှာအဲ့ဒါလေကိုကိုနေတာတကယ်အပြင်မှာဖြစ်နေတာ highlight ရှင်းနေရတယ်ဟုတ်တယ်အဲ့တော့ဒီတိုင်းဆက်သွားမယ်ဆိုရင်တော့အစိုးရအထူးသဖြင့်အစိုးရမှာတာဝန်ရှိတယ်လို့ကျွန်တော်တို့တွေလည်းတက်နိုင်ကြတော့ဝိုင်းလောက်ကြအောင်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဟိုအခုဟာကကြောက်စရာကောင်းမှုရဲ့တကယ်တော့ဟိုဆိုးရဆိုးနေပေါ့နော်ဒါအစပဲရှိသေးတယ်ဘာလို့အစပဲလဲဆိုတော့အခုဟာဒီဗုဒ္ဓဘာသာအစွန်းရောက်တွေကစပေါ်လာပြီဗုဒ္ဓဘာသာအစွန်းရောက်ပေါ်လာတယ်ဆိုရင်အခြားသောဘာသာတွေကအစွန်းရောက်ဆိုတာအလိုလျောက်သူပေါ်လာမှာပဲဒီတိုင်းပဲဗမာအစွန်းရောက်ဆိုတာပေါ်လာရင်ကချင်အစွန်းရောက်ကရင်အစွန်းရောက်ဘာညာဆိုတဲ့ဟာလည်းပေါ်လာမှာ။အဲ့တော့ဒီအစွန်းရောက်လူမျိုးကြီးအစွန်းရောက်ဘာသာရေးအစွန်းရောက်မပေါ်ဘူးပဲကျွန်တော်တို့ကဟိုလှုပ်ဖို့လိုတယ်။အားလုံးရေကန်ပြေကန်ကလည်းအမုံတရားပဲ။မဟုတ်ဘူးဆိုတော့ချက်ကိုဆိုးသွားဖို့ပဲရှိတယ်။ပို့ပြီးတော့ရော့ကျသွားဖို့မရှိဘူး။သတင်းစာတွေမှာပဲနည်းနည်းဖတ်လိုက်ရတာဟိုကျွန်တော်တို့ဒီပြည်ပခမှာသတင်းယူတဲ့ဒီသတင်းထောက်တွေကိုလည်းချိတ်ချောင်းလာတဲ့ပိုင်းလေးတွေတွေ့ရတာကမီဒီယာပဲပြန်ပြီးတော့နည်းနည်းပြန်လှည့်လာတဲ့သဘောလေးတွေရှိတာပေါ့နော်။အဲ့ဒါနဲ့ပဲဒီကိုနေဘူးလားဘလို့ပြောကြည့်မှာတော့မီဒီယာသမားတွေတော့မှတော်တော်လေးကိုအနေနဲ့များတယ်ဟိုအရင်တစ်ခါဒီစစ်တွေမှာဖြစ်တော့မှာလိုက်တိုင်းမီဒီယာသမားတွေကိုဓာတ်နဲ့ထောက်ပြီးတော့ဒီဟိုမမ်မိုရီကတ်တွေပါဖြည့်ဆည်းခိုင်းတာတွေဟုတ်တယ်ဟုတ်တယ်ကြားလိုက်ဟုတ်ကဲ့အခုလည်းအဲ့တိုင်းပဲအခုလည်းဒီမန်ထန်မျိုးဆိုတဲ့အကောင့်ဆိုရင်ဒီကင်မရာဖြတ်နေပြီးတော့တင်လာတယ်ကင်မရာတွေတွင်ဒီ lens ကိုဖြုတ်လိုက်ပြီးအဲ့ lens ကိုသဘေးကွန်ဆယ်ထွေထွက်ဒါဆိုရင်ဒီကင်မရာပြတ်ပြီဆိုတာမျိုးပေါ့နော်ဒီလိုမျိုးတွေ့လာတဲ့ခါကျတော့နောက်ပြီးတော့နံပါတ်နဲ့တက်ရေးတာတယ်ဘယ်သတင်းဌာနကဘယ်သတင်းတော့ဘယ်သတင်းတော့ဘယ်သတင်းအဲ့လိုမျိုးတွေပေါ့နော်ဟုတ်ကဲ့မီဒီယာသမားတွေချင်းချောက်ခံရအောင်ဒါပေမဲ့လည်းဒါကတော့ဖြစ်မှာပဲဟုတ်ကဲ့ဒီလိုချင်းချောက်ခံနေရတဲ့အထက်အဝပဲအဲ့လိုမျိုးအဲ့နေရာတွေတွားပြီးတော့သတင်းယူပေးနေရကျွန်တော်တို့ရဲ့မီဒီယာညီကိုတွေကိုဒါဟုတ်တယ်ဒီမှာပြပါဘောဟုတ်ပါလေအဲ့ဒီဟိုချင်းချောက်ခံရမှုနဲ့ပတ်သက်ရင်ကျွန်တော်ပြောချင်တာကရခိုင်ဖြစ်စဉ်ကိုကြည့်လိုက်ရင်ပထမဦးဆုံးဖြစ်တာဆိုရင်ဒါရခိုင်တိုင်းရင်းသားတွေနဲ့ပင်ကလီတွေပေါ့နော်ဒုတိယတဆင့်မှာတဆင့်ထပ်တက်လာတယ်ကမန်တွေနဲ့ဖြစ်တယ်ကမန်ဆိုတော့ကျွန်တော်တို့နိုင်ငံသားတွေမြန်မာနိုင်ငံသားတွေတိုင်းရင်းသားစီးရင်နဲ့မှာသူကပါတယ်ကမန်တွေဘက်ကိုလှည့်လာတယ်အစွန်းရောက်တရားတတိယတဆင့်ကြတဲ့ခါကျတော့နိုင်ငံတကာ NGO တွေပါတွေလောက်ရောက်လာတယ်နိုင်ငံတကာ NGO တွေကိုအကူအညီပေးနေတဲ့သူတို့ကိုအထောက်အကူပြုနေတဲ့ရခိုင်တိုင်းရင်းသားတွေဘက်ကိုပါလှည့်လာတယ်အဲ့တော့တချို့ကျွန်တော်တို့ရခိုင်ကောင်းဆောင်တွေကဘာပြောလဲဆိုတော့ရခိုင်ချင်းချင်းဘက်ကိုလည်းလှည့်နေတယ်ဒီအစွန်းရောက်တရားအဒီတိုင်းပဲကျွန်တော်တို့အခုဒီမှာဖြစ်နေတဲ့ဥစ္စာကတခြားဘာသာကိုအမုန်းတရားတွေနဲ့ချင်းချောက်တယ်ဆိုပေမဲ့အခုဆိုရင်စလာပြီအဲ့တော့ NGO အဖွဲ့အစည်းတွေကိုဆိုရင်လည်းဒါမျိုးပြတစ္ဆာပေါက်တို့ဘာလို့ချင်းချောက်တာတွေရှိလာတယ်ကျွန်တော်တို့ဆိုရင်လည်းဒါမီဒီယာသမားတွေကိုလည်းချင်းချောက်ခံရလို့ရှိလာတယ်အဲ့တော့နောက်တစ်ချိန်မှဆိုရင်ဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာအချင်းချင်းကိုချင်းချောက်မယ်ကြောက်စရာကောင်းမယ်စိတ်မလုံခြုံမှုတွေဖြစ်လာမှာအသေးချာပဲဒါအစွန်းရောက်တဲ့ဒီဟိုစားအကြမ်းဖက်သမားတွေနဲ့ဒီတိုင်းပဲသူတို့လှုပ်လေးလှုပ်ထားရှိတယ်အဲ့တော့ဗောနော်ဒီဖြစ်စဉ်ကြီးကတော့ခုဖြစ်ပြီအဲ့တော့ဒီဖြစ်စဉ်ကြီးကိုကျွန်တော်တို့စိတ်လုံခြုံမှုရသွားစေအောင်စင်ပြဖြစ်သွားစေအောင်ဆိုကိုနေမှုလည်းနေနေဘယ်လိုမျိုးလုပ်တည်တယ်လို့ထင်တယ်အဓိကတာဝန်ရှိတာကအစိုးရပါနော်ဒါပေမဲ့လည်းအစိုးရကတကူလှုပ်ပေးတာကိုပဲအထိုင်မဆောင်နေပဲကျွန်တော်တို့လည်းလှုပ်တင်လှုပ်ရတာတွေလှုပ်အောင်ပါနော်တူတယောက်ချင်းစီအနေနဲ့ကတော့ဒီလိုမျိုးဘာပဲလှုပ်ပေါ့နော်ကိုအွန်လိုင်းပေါ်မှာကလစ်တစ်ချက်နှိပ်တာပဲဖြစ်ဖြစ်နော် like တစ်ချက်နှိပ်တာ share တစ်ချက်နှိပ်တာပဲဖြစ်ဒါမှမဟုတ်အပြင်မှာ action တစ်ခုယူတာပဲဖြစ်ကိုယ့်ရဲ့လှုပ်ရက်က
တိုင်းပြည်ဖြတ်နေရလားတိုင်းပြည်တည်ဆောက်နေရလားအဲ့ဒါလေးကိုကျွန်တော်စဉ်းစားနေကြတယ်တိုင်းပြည်ဖြတ်မဲ့အလုပ်ရတယ်ကိုမလုပ်စေချင်ဘူးဟုတ်ကဲ့ဒါပေမဲ့တကယ်အမျိုးဘာသာအာသနာကိုတကယ်ချစ်တယ်တကယ်စောင့်ရှောက်ချင်တယ်ဆိုရင်လဲကျွန်တော်ကနီးလန်းကိုစဉ်းစားနေကြတယ်ဟုတ်ကဲ့ကျွန်တော်လည်းအမျိုးဘာသာအရန်ချစ်တယ်ဟုတ်ကဲ့ကျွန်တော်ဗုဒ္ဓဘာသာစစ်စစ်ဒါပေမဲ့အခုလုံနေရတာကနီးလန်းနေမှားတယ်ဟုတ်ကဲ့ဘာလို့သူများတကောက်ဘာလို့ခြေပြတ်ချင်နေရလဲဟုတ်ကဲ့ဘယ်သူအတူတူကဘာလို့အတူတူကလက်တွဲမနေထိုင်နိုင်မှာလဲတော့ကျွန်တော်ရှိမှလဲအစ္စလမ်လေးရှိအဓိကကျွန်တော်ရှိမှရှိတဲ့အစ္စလမ်လူအဖွဲ့ကြီးကအရန်အစွန်ရောက်တဲ့ဘက်ကိုရောက်မတော့ဘူးပဲအစ္စလမ်အစွန်ရောက်တယ်ရှိတယ်ဟုတ်ပါဘူးအဲ့ဒါကြီးအရန်ကြောက်ဘူးကကျွန်တော်တို့လည်းမကြိုက်ကျွန်တော်တို့မကြိုက်သူကျွန်တော်တို့ရှိမှရှိတဲ့ Islam တွေလည်းဒါကိုကြိုက်မှာမဟုတ်ဘူးဟုတ်ပါဘူးအဲ့ဒါကိုကျွန်တော်တို့ကထိမ့်သိမ်းရမှာဟုတ်အားလုံးကစဉ်းစားနေကြတယ်ကိုလုတ်တဲ့လုတ်ရက်ကတိုင်းပြည်ဖြတ်နေရလားတိုင်းပြည်တည်ဆောက်နေရလားပေါ့အဲ့လိုမျိုးလေးစဉ်းစားမယ်ဆိုရင်မဆိုးဘူးထင်တာဟုတ်ကဲ့ကိုအမြင့်နေပါများသုံးသပ်ခြင်းကျွန်တော်လည်းခုနကလိုပဲဒီအစိုးရကိုစောင့်လို့မရဘူးဆိုရင်ဒုတိယတစ်ခုကျွန်တော်အားကိုးတာဆရာတော်ကြီးတွေတန်ခါတော်ကြီးတွေကိုကျွန်တော်အားကိုးတယ်ဒါဗုဒ္ဓဘာသာရဲ့ဟိုပြဿနာဖြစ်တာပေါ့အဲ့တော့ဗုဒ္ဓဘာသာကိုအခုဆိုရင်နိုင်ငံတကာကဖြစ်ပြီဆိုတာနဲ့ကိုအခုဆိုမန္တလေးကိစ္စဖြစ်တယ် international သတင်းတွေအကုန်လုံးပေါ်ပြတာကတော့မန္တလေးမှာအစ္စလမ်ဘာသာဝင်တွေတိုက်ခိုက်ခံရတယ်ဆိုတော့မှဒီတိုင်းကိုအကြမ်းဖက်ခံရတယ်ဆိုဒီတိုင်းကိုသတင်းတွေကလွှင့်တာအဲ့လိုလွှင့်လိုက်ပြီဆိုတာနဲ့ကိုကျွန်တော်ဗုဒ္ဓဘာသာပုံရိပ်ကကျဆင်းတာပဲအဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးဗုဒ္ဓဘာသာပုံရိပ်နိုင်ငံတကာမှာလည်းကျဆင်းတယ်ပြည်တွင်းမှာလည်းကျဆင်းတယ်တိုင်းရင်းသားတွေအလယ်မှာတခြားဘာသာတွေအလယ်မှာကျဆင်းတော့ကျွန်တော်အဓိကအားကိုးချင်တာကတော့ဆရာတော်တန်ခါတော်ကြီးတွေဆရာတော်တန်ခါတော်ကြီးတွေကဒါဗုဒ္ဓဘာသာရဲ့အရေးခင်ဗုဒ္ဓဘာသာရဲ့ပြဿနာဖြစ်တဲ့ခါကျတော့ဗုဒ္ဓဘာသာပုံရိပ်ကိုမြင့်တင်လာအောင်ဒီအရေးခင်ကြီးတွေပြည်လဲသွားအောင်အဲ့ဒါဆရာတော်ကြီးတွေကပိုတက်နိုင်မယ်လို့ကျွန်တော်ကထင်တယ်အဲဒုတိယတစ်ချက်ကကြားတဲ့ခါကျတော့ကျွန်တော်တို့လူပုဂ္ဂိုလ်တွေ NGO အဖွဲ့အစည်းတွေအဲ့တော့ဒီ NGO အဖွဲ့အစည်းတွေကလည်းအရင်တော့လို့တော်ကြီးယော်ကြီးနဲ့ကျွန်တော်တို့ကိုငင်းငင်းချမ်းချမ်းနဲ့နေကြမယ်မေတ္တာတရားနဲ့မှဒါလောက်နဲ့မရဘူးအစိုးရသမားတွေဆိုတဲ့ဟာတွေကိုအကျံဖက်သမားတွေကိုကျွန်တော်တို့ကိုယ်တိုင်ဖော်ထုတ်ရမယ်တိတိကျကျရေရေတင်းတင်းပြောပြရမယ်မဟုတ်ဘူးဆိုဒီလူတွေကပို့ပြီးတော့မှစိုးတဲ့ထက်စိုးလာမှာကိုစိုးရင်ရတယ်အဲ့ဒီအတွက်ကတော့အဲ့လိုမျိုးစွန့်စွန့်ဆဆမပြောဘူးဆိုကျွန်တော်တို့ပြဿနာတွေကပြီးဆုံးမသွားဘူးဟုတ်ဒါကျွန်တော်တို့အဲ့လိုမြင်တယ်ဟုတ်ကဲ့